ပြောင်စုစွာဝင်ကြီးဌာနအသက်တခုကိုတိုးချက်ဖွဲ့စည်းဖို့သမ္မတဦးထွန်းကျော်လက်မှတ်ရေးထိုးပြီးပြောင်စုလွတ်တော်နာယကထံကိုပေးပို့ထားတယ်လို့နိုင်ငံတော်သမ္မတရုံးကစုံစမ်းသိရပါတယ်။အသက်ဖွဲ့စည်းမဲ့ဝင်ကြီးဌာနဟာနိုင်ငံတော်ရဲ့အတိုင်းအမြံပုဂ္ဂိုလ်ယုံဝင်ကြီးဌာနဖြစ်လိမ့်မယ်လို့ NLD သတင်းရင်းမြစ်ကိုကိုးကားထားတဲ့သတင်းတွေထွက်ပေါ်နေပေမဲ့သမ္မတရုံးဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူဦးစောထေကတော့ဝင်ကြီးဌာနအမည်ကိုကြိုပြောလို့မတင်သေးဘူးလို့ DPP ကိုပြောပါတယ်။မနက်ဖြန်မေလ5ရက်နေ့ပြောင်စုလွတ်တော်အစည်းအဝေးအစည်းအဝေးတွေထဲမှာတော့နိုင်ငံတော်သမ္မတထံမှာပေးပို့တဲ့ဝင်ကြီးဌာနတစ်ခုထပ်မံဖွဲ့စည်းဖို့ကိစ္စနဲ့ဆက်လင်းပြီးပြောင်စုလွတ်တော်နာယကကလွတ်တော်ကိုတင်ပြဖို့အစည်းအဝေးပါရှိပါတယ်။အရင်သမ္မတဟောင်းဦးသိန်းစိန်လက်ထက်ကပြောင်စုအစိုးရဝင်ကြီးဌာနပေါင်း36ဌာနပြောင်စုဝင်ကြီးနဲ့ဒုတိယဝင်ကြီးပေါင်း90ကျော်ထားရှိရာကလက်ရှိရွေးကောက်ခံသမ္မတဦးထင်ကျော်လက်ထက်မှာအစိုးရဝင်ကြီးဌာန22ခုပဲထားရှိတော့တာဖြစ်ပြီးအသစ်တစ်ခုထပ်တိုးလိုက်ပါတယ်။စုစုပေါင်းဝင်ကြီးဌာနပေါင်း22ခုရှိလာမှာပါရှင်။